ဒီမှာအတက်က16နှစ်ပါနောက်ဆုံးတက်ခဲ့တဲ့တန်းကတော့9တန်းပါသမီးရဲ့အမေရဲ့ဖေးရဲ့ဘိုးရဲ့ဘွားရဲ့မိသားစုဝင်9ယောက်ရှိပါတယ်ဘိုးနဲ့ဘွားကတော့ကျွန်မရဲ့တက်မကောင်းဘူးဘူးစစ်ဆောင်စခန်းမှာလာနေနေပါတယ်ကြောင်းနာခဲ့ပါလေကိုဗစ်နဲ့တကြောင်းမလို့ကြောင်းနာခဲ့ပါလေပြီးတော့စစ်တနေရပြီးတနေရရှောင်ရတော့ကြောင်းတက်ပူလို့မိတက်လုံးဝအဆင်ပြေဘူးကြောင်းတက်ပြီးနောက်တော့တမိဘကအလွန်ကောရှာသွားတယ်ဘာလို့လဲဆိုတော့အရင်ဘဝနဲ့ခုဘဝနဲ့ကမသိရင်ပါချာနေတူတူပါပဲတနေရပြီးတနေရလည်းပြောင်းလာတယ်ပြီးရင်ဒီပါအိမ်လည်းအများဒီတောင်းမှမရှိဘူးမျိုးရည်လည်းမရှိတော့မြတ်တော့ပုတ်ခခဲ့ရပါလိမ့်။မိရှာပေးတဲ့ငွေနဲ့ဆိုရင်အရာစားဖို့လောက်ပဲတော့ဝင်တာ။ဒါတဲ့အင်နာခါပေးရတည်းအတားတွေကအမေကဖြားသွားတော့မိအလုပ်ဖတ်ရှာရော့လဲရပါရဲ့။လောလောတဲ့အချိန်မှာလဲကျင်တော့ဘူးလေကူလာပါတော့တော်တော် use တယ်မမ်းပါရဲ့။ဘာလို့လဲဆိုမိတို့ရောကြောင်တက်မဲ့အရွယ်လေးလို့လောလောနေရမဲ့အရွယ်မှမဟုတ်တာ။အမေကျူစာပြီးတော့လုပ်တယ်ဘလို့မှဆိုရင်လဲ sorry ထားတယ်ဆာရှင်းစုံခရအောင်လဲလို့ကျူစာပါစာလုပ်ရတယ်ဒါကြီးဆိုရင်လည်းဘာသာဆိုရင်တော့နာတာပေါ့ဘာသာဆိုရင်ဘာအဝန်နေဒါပေမဲ့အမေကမျက်နှာထောက်ပြီးတော့ဆက်ပြီးတော့လုပ်တယ်ညာဆိုရင်လည်း sorry မဲ့ရတော့နင်းနေတယ်နဲ့ဘာသာချစ်ညာဝီကိုက်ခဲနေတယ်ကျူစာပန်းစာလုပ်တယ်ဒါတယ်နောက်ထပ်စစ်ချက်ဖြစ်တယ်ဆက်ပြီးတော့ချက်ပြီးပြရတယ်ပြပြရပြီးတော့အမှပဲပြင်ရမှာခုကြောင့်မတက်တော့ဒီစီရှောင်းစကားမှာမလုပ်လဲဆိုတော့မနေ့ sorry ထားတယ်မိမွေးတယ်တမင်ချက်တယ်ဆိုင်တက်ရှင်ရင်းနေလို့ဆိုင်တက်ပါလို့လဲဆိုတော့ကြည့်တယ်ပြီးအမေကထလာပြီးတော့အဲဆိုင်တက်မွန်နေတို့ကြောကြောဘတ်တ်နေတယ်အမေကိုတရက်တာလောက်ကူတယ်ညာဘက်ဆိုရင်လည်းဆိုင်နေတိန်းတယ်ညာဘက်မှာလဲဒီထားပြီးအရတော့ပေါ့အိမ်မှာငါပစ္စည်းလောက်ခိုးမှဆိုလို့ဆုံကြီးပွဲတော်မှာငယ်ငယ်ပွဲလို့လေးရှိရအကစားပြန်ပွဲလည်းလုပ်လို့ရှိတယ်အထဲမှာတော့မညာပြပြိုင်ထဲမှာအပြပြိုင်နဲ့ထဲမှာအငယ်ငယ်မပါလို့ရှိရဘာလို့ဆိုတော့ခန်းထဲမှာမြေအရှိဆုံးနဲ့အပိန်ဆုံးပြရဲ့ထဲမှာလဲချွချွနဲ့ပထမဒုတိယအငယ်ငယ်ရလို့ရှိတယ်ရတဲ့ချိန်မှာဆုတ်သွားယူတဲ့ချိန်မှာအဲ့အတချိန်ကအမြဲအမတ်ရစီပါတယ်ပြီးရင်အရင်အလိုမျိုးသုံးကြီးပွဲတော်တွေမှာကစားပွဲတို့ပြေးပြောင်းရော့ဆုတွေလည်းကြားတဲ့ငွေကြေးတွေလည်းပြင်မြင်ချင်းနေရင်တော့ကလူရင်းစုံရင်းစုံရင်းနဲ့ရှိနေတဲ့အပေါ်ကတော့လူတော်ပါပါအရင်အလိုမျိုးပြင်ပြီးတော့ပြီးစုံချင်သမီးနဲ့အရွယ်သူတငယ်ချင်းတွေဘဝသူလူတွေလည်းပြောရှင်ပါလေစိတ်အလီမလိုက်ပါနဲ့ပစ္စည်းရဲ့အထဲမှာလည်းမရောက်ပါနဲ့ကိုယ့်ကိုအားပေးပါလို့ဘလောက်ခိခက်ခဲပါစေဆက်အတင်ထားပါနောက်တစ်ချိန်ကျရင်ကိုယ်ကိုယ်ယူရမယ့်အရာတစ်ခုပေါ်လာပါလိမ့်မယ်အဲ့ဒါအားပေးရှင်ပါလေ